အားလုံးပဲမင်္ဂလာပါဖူတီပါ SNY Base ကအင်ချက်လရအစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့တငယ်ချင်းတွေအားလုံးကိုစေဘက်ဝင်တဲ့ကြောင်ရှာသည့်မီးပုတ်ချက်နီလေးကိုဝင်ရပြီမှာဖြစ်ပါတယ်ပါဝင်ပစ္စည်းလေးတွေကတော့ကြောင်ရှာသည့်မီးပုတ်ထားတာရဲ့စက်တွန်ဖြူနီနပိခရမ်းကျင်သည့်ပဇွန်ကြောင်နှမ်းတို့ပဲဖြစ်ပါတယ်အမအူဆုံးအနေနဲ့ဒဲဲကိုစီထဲပါမယ်စီကြက်လာတာနဲ့စနုံးမုတ်ထဲပါမယ်ပြီးရင်ကြက်တွန်အဖြူအနီနဲ့ပဇွန်ချောက်ထောင်းထားတာကိုထဲပါမယ်ပြီးရင်အယောင်တင်မုတ်ထဲပါမယ်ရောင်တင်မုတ်ထည့်ပြီးတော့ကြက်သွန်စီတက်တဲ့အခါအနံလေးမွေးလာတဲ့အခါမှာခန်းကျင်သီးနဲ့ငပိထည့်ပါမယ်ပြီးရင်စားအနေငယ်ထည့်ပါမယ်ခန်းကျင်သီးကိုလိတ်လာအောင်ရေအနှဲငယ်ထည့်ပြီးတော့လုံးပါမယ်ခန်းကျင်သီးလိတ်လာပြီဆိုရင်ပြီးပုတ်ထားတဲ့ကြောင်ရှာသီးကိုထည့်ပြီးတော့ခန်းကျင်သီးအနှစ်နဲ့စိတ်ဝင်သွားအောင်လုံးပါမယ်လုံးလို့အနံလေးမွေးလာလို့ရှင်ရေနေအနှဲငယ်ထည့်ပြီးတော့ကြာတော့ဆက်ပြီးတော့စီပြန်ပြီးအထီးလုံးပါမယ်အခုလို့စီပြန်လာလို့ရှင်တော့နှံလေးဖြူပြီးတော့တုံးဆောင်လို့ရပါပြီကဲအရသာရှိပြီးတော့ဆေးဘက်ဝင်တဲ့ကြောင်ရှာသီးမီးပုတ်ချက်ကလေးကိုချက်စားကြည့်လိုက်တော့နော်